အညိုရောင်အင်ကြီးလက်ရှိလေးတစ်ထည်ရေရွက်ရဲ့မနက်ခင်းကစူညံလှရှားအသက်ဝင်နေသည်ဒါပေမဲ့ပီတိစေကန်လေးထဲမှာတော့တိတ်ဆိတ်လွန်လာသည်အပြင်လောကမှာကားတန်လူတန်တွေစူညံရှုပ်ထွေးနေသလောက်ဒေါက်တာပီတိကတော့ထူးထူးခြားခြားငြိမ်သက်နေသည်သူရေချိုးပြီးလို့အဝတ်လဲရန်ဘီရိုထဲမှာအင်ကြီးရှာဖွေသည်ကာလအတန်ကြာပျောက်ဆုံးနေခဲ့သည့်ဘုံလက်တစ်စိတ်အင်ကြီးလက်ရှိအညိုလေးကိုမထင်မှတ်ဖက်ပြန်တွေ့လိုက်ရသည်ဒီအင်ကြီးလေးကိုမြင်လိုက်ရတဲ့ခဏသူ့ရင်ထဲလိုက်ခနဲဖြစ်သွားရင်ရေရွတ်မိသည်နှလုံးခုန်တိုင်းလွမ်းနေဒီအင်ကြီးလေးပြောင်းနေစဉ်ကခဲနဲ့တူတူရှာဘူးခဲ့ကြသည့်ပုံရိပ်များကမှတ်ညံထဲမှာပြန်လဲအသက်ဝင်လာသည်အခုတော့ဇနီးတွေကမြို့မှာခင်မွန်းကတောမှာတားဖြစ်သူမြို့ကျောင်းတက်နိုင်ရန်အတွက်ခဲကမြို့မှာနေရင်ကလေးဝေယဝစ္စတွေကိုတာဝန်ယူရပြီးဒေါက်တာပီတီကတော့ရေတွက်ကစေကန်းလေးထဲမှာလူနာကူရင်မိသားစုအတွက်ရုန်းကန်နေရသည်အင်ကြီးအညိုလေးကိုရင်မှာကပ်ပြီးပိုက်ထားမိစဉ်ဇနီးတဲ့ဤကိုသိန်းရနံ့လေးကအင်ကြီးသားစီကနေတင်းပြန့်စွာထွက်ပေါ်လာသလိုလိုသူ့အာယုံထဲမှာမြို့ကအင်္ဂလိပ်တဲ့သားကိုကြောင်းပို့ဖို့ပြင်ဆင်ပေးနေမိခဲရဲ့ပုံရိပ်လေးကမပီဝိုးတဝါပေါ်လာသည်မျက်စိကိုတင်းတင်းမိတ်ရင်နှလုံးခုန်တိုင်းလွမ်းတယ်လို့တိုးတိုးလေးပြောမိပြန်သည်သူ့အင်ကြီးလေးကိုတယူတရထုတ်ဝစ်လိုက်သည်ပြီးနောက်ဖုန်းကိုကောက်ကင်ပြီးခဲစီလမ်းခေါ်လိုက်သည်အချစ်ရေမောင်တို့ရှာနေတဲ့အင်ကြီးလက်ရှိအညိုလေးပြန်တွေ့ပြီသိလားဖုန်းတစ်ဖက်ကနေဟဲတကယ်လားဘယ်ကတွေ့တာလဲမောင်ဆိုသည့်ဇနီးတဲ့ဤအန်အောဝမ်းသာတန်လေးကိုကြားလိုက်ရသည့်ခဏဒေါက်တာပီတီဤပါးပြင်ပေါ်မှာမျက်ရည်စားတစားကညင်သာစွာစီးဆင်းလာပါတော့သည်သူပြုံးနေပေမဲ့ရင်ဘတ်တစ်ခုလုံးကတော့တိုးတိုးလေးရေရွတ်နေမိစေနှလုံးခုန်တိုင်းလွမ်းနေ